Lilu, Jinli Lajala. Korea Ma Lilu, Chisya Gangjala. Guma Lilu, Suay Samu Shijala. Dilo Ka Lilu, Lain Lilu, Dilo Uli Pi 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 Suay Laiba. ဟုတ်အခုဆိုရင်တော်လဲနေတယ်ရှင်ဟုတ်ဟနီနေကတော့အခုလဲပေါ့เนาะလူတန်းနေလုံနေပါရဲ့ဟဒီဒီဟနီမွေးနေ့မှာအဓိကပထမဆုံးစလူမဲစလူပြရနေဟနီတောက်လျှောက် Pride Day ရအများကြီးလုံမှာပါဟုတ်မွေးနေ့အစီအစဉ်ကဟနီ21ရက်နေ့မှာတော့ဟနီအလိုတော်ပြည့်ကြောင်းမှာဟနီတည့်ရဲ့သူတွေပြီးတော့ဟနီရဲ့ပေါ့เนาะ We Love Pride အနေနဲ့လဲပါတလို့ဟနီရဲ့ချစ်ရတဲ့တငယ်ချင်းတွေနဲ့အတူဖြတ်တမ်းမယ်ပြီးတော့ဟနီရဲ့တကယ်မွေးနေ့အစဖြစ်တဲ့25ရက်နေ့မှာတော့ဟနီ Pride Day လုံရင်းနဲ့ပေါ့เนาะမိသားစုနဲ့ပဲဟနီဖျားတက်ပြီးတော့အိမ်မှာစွန့်ကပ်ဖြစ်မှာပါဟုတ်ဟုတ်မိမိရောဘာလဲပြောပါရှင်မိမိကဘာလို့ခိုက်ခွာလဲမိမိကတော့အမြဲပေါ့တော့နှစ်ရိုင်းနှစ်ရိုင်းကိုအိမ်မှာလဲတွေးပြတယ်အိမ်မှာလဲပေါ့တော့အမြဲမိမိတက်ကိုဟနီမိမိကျေးဇူးကတော့ဟနီစတိုက်ဆက်နေရပေါ့တော့မိမိကတော့သူ့ကိုနောက်ထပ်ကျေးဇူးတစ်ခုပဲဆက်ပေးပါပေါ့နော် Miss Raw ပွဲမှာအကောင်းဆုံးဖြစ်အောင်လှုပ်ဆောင်ခဲ့ပေးပါအကောင်းဆုံးဖြစ်အောင်ကြိုးစားခဲ့ပေးပါပေါ့နော်အဲ့ဒါကတော့ကိုနောက်ထပ်လက်ဆောင်တစ်ခုမိမိကိုပေးရမှာပေါ့နော်ဟုတ်အလားပါနဲ့ကတော့ကိုကထိမ့်သိမ့်မှုအများကြီးလုပ်ရပါမယ်ဘာဖြစ်လဲဆိုတော့ဒီ Miss Yao ဆိုတာအမြဲလှနေရမယ်ဒီ Body Beauty Brain သုံးခုနဲ့ပတ်သက်နေမှန်သမျှအကုန်လုံးဒီအကောင်းဆုံးဖြစ်အောင်လှုပ်ဆောင်ရမှာမယ်ပြီးတော့လည်းဟန်ဒီအနေနဲ့ကဒီအလှပရေးဆိုင်ရာကိုလည်းကိုတက်နိုင်သလောက်ပြီးတော့ကိုလိုအပ်ချက်တွေရှိနေတဲ့နေရာကိုအဓိကထားပြီးတော့ပြင်ဆင်သွားမှာပါဟုတ်ပြင်ပြောင်းလဲမှုတော့မလုံးဖြစ်တော့ပါဘူးအလွေးလေးဆိုအရင်တော့မကြုံခဲ့ဘူးဒါပေမဲ့ဟိုစင်မော်မှာလမ်းလျှောက်နေတယ်ပေါ့နော်ခေါင်းဝင်ကရှည်နေရောကိုကဘာခေါင်းဝင်ဝလို့ရမယ်ဆိုတာလည်းမသိခဲ့ဘူးပေါ့နော်မသိခဲ့ချိန်မှာခေါင်းဝင်ကရှည်နေရောခေါင်းဝင် out chow out တဲ့ခေါင်းဝင်ဇာခဏခဏဝင်သွားနည်းနည်းချော်လဲမလို့ဘာလို့ပြင်းသေးရဖြစ်ခဲ့အဲ့ဒါအမှန်တိုင်းပြောမယ်ဆိုရင်ဟန်ဒီပထမဆုံးဝင်ရမယ်ဝတ်စုံမဟုတ်ပါဘူးဟန်ဒီကိုစီစဉ်ပေါ့နော်အိမ်မှာဝတ်ဖို့စင်မော်ကနေ9ယောက်ဆင်းလိုက်ဆိုရင်သူကအင်ကြီး9စုံထုတ်ထားရတယ်ဟန်ဒီကိုအဲ့လိုမျိုးတယောက်အဲ့လိုမျိုးပေါ့နော်တယောက်ဘယ်နှဘယ်သူဘသွားဝတ်ဆိုပြီးတော့အဲ့လိုမျိုးပေးထားဝတ်စုံနေရဟန်ဒီနဲ့ချောင်းနေပြီးတော့ခါမအရင်ကြက်နေရပေါ့နော်အရင်ကြက်နေရဟန်ဒီနဲ့အစင်မပြေရခါမဒါဒီနောက်ထပ်သူတို့နောက်ဝတ်စုံတစ်စုံယူလိုက်ဝတ်စုံဒီဟိုင်းမဲ့ဝတ်ပြီးတော့စင်မော်အမြန်တက်လိုက်ရပေါ့နော်ဟိုလိုမျိုးဒီဝတ်စုံဝတ်ရမယ်ဆိုပြီးတော့နာမည်တက်ထားမျိုးတော့မရှိပါဘူးဟုတ်အဓိကကန်ဆိုတာချက်ပေါ့နော်လုံလောင်ရိယာရှိရမယ်ကန်တရားဆိုတာလည်းမယုံကြည်လို့လည်းမရဘူးပေါ့နော်ကို့မှာလည်းစံကန်ညံရိယာပေါ့နော်ပြီးတော့စမ်းလည်းရှိမှလည်းကိုလုတ်တဲ့အရာရအောင်မြင်မှာဆိုတော့ဒါကတော့မယုံကြည်လို့တော့မရဘူးပေါ့နော်ဒါပေမဲ့ဟန်ဒီကတော့အဓိကတော့ကိုယ့်ရဲ့စူးစမ်းမှုပဲအဓိကယုံကြည်ပါရဲ့ဟုတ်ဟုတ်အပိပရိသတ်တွေအကုန်လုံးကျေးဇူးများကြီးတင်ပါတယ်ဟန်ဒီနေနဲ့လည်းပေါ့နော်တယောက် Miss Raw ပြိုင်ပွဲရောတယောက်ရှင်ပြိုင်ရောမလေးလာအောင်မကြတော့ဘူးပေါ့နော်အဲ့ရပရိသတ်တွေအပိမှုနဲ့အများကြီးလိုတဲ့အတွက်အပိကြပါအောင်